အဲ့ပေါ်မှာကြီးစုနေတာကိုလန်ရဲ့ဒုတိယဝန္ဒနာရှင်မျိုးတွေအားလုံးပဲမင်္ဂလာပါနော်ကိုလန်ရဲ့ဒုတိယဝန္ဒနာရှင်မျိုးတွေအားလုံးကိုကိုလန်တပတ်စာမပြောက်ပတ်တီးလေးနဲ့နော်အခွေလေးနော်ကိုလန်တင်ပေးသွားမယ်မျိုးတွေဘက်ကကျန်နေတဲ့ဆိုရင်ကိုလန်ရဲ့ channel လေးကို like သေးလေးပေး okay လေးမှ share ရကူမှ share ပေးသွားပြီ20ရက်10လ2025မှာ24ရက်10လ2025ဒီကိုလန်ရဲ့တပတ်စာမပြောက်ပတ်တီးတဲ့6လေးပတ်တီးပါနော်မျိုးတွေအားလုံးပဲ6လေးပတ်တီး6လေးပတ်တီးနဲ့6နဲ့ပတ်သက်လာရင်6 6 90 91 9ခွန်9ခွန်အားထိုးပါနော်ဒီနဲ့ပတ်သက်ရင်4 6 40 4 4ခွန်အားထိုးပါနော်တပတ်စာအခွေနော်တပတ်စာအခွေလိုချင်တဲ့မိတ်ဆွေများတော့ဘိုင်ပါဖုန်းနံပါတ်ကလေးရှိတယ်ဘိုင်ပါမှာလာပြီပါเนาะ3လုံးအခွေပါ3968599398ဆိုတဲ့ဘိုင်ပါဖုန်းနံပါတ်ကလေးမှာအခွေလာပြီပါเนาะအားလုံးပဲသိတဲ့အတိုင်းပဲကိုလန်းရှိကအခွေကိုအပတ်တိုင်းရနေတဲ့အမျိုးတွေအားလုံးပဲเนาะကိုလန်းရဲ့အခွေလေးကိုယုံကြည်သာလိုက်ထိုးနေတဲ့မျိုးတွေအားလုံးပဲเนาะကိုလန်းငွေလွှဲပေးထားတဲ့မျိုးတွေအားလုံးပဲเนาะကိုလန်းကဘေးငွေကြုံမတောင်းမအောင်မျိုးတွေအားလုံးပဲเนาะကိုလန်းရဲ့အခွေလေးเนาะအောင်မြင်မှသာအမျိုးတွေဘက်ကနော်မဘိုးလေးပေးကြတဲ့အမျိုးတွေနော်မဘိုးပေးတာလေးပဲကိုလန်းယူတာပါနော်အမျိုးတွေအားလုံးပဲနော်ယုံကြည်သေးကြတာကိုလန်းရဲ့3လုံးအခွေလေးကိုလူချင်းတဲ့မိတ်ဆွေများ68590 398ဆိုတဲ့ဘိုင်ပါဖုန်းနံပါတ်ကလေးမှာဟိုင်းတာပြီပါအခုပဲဟိုင်းတာနော်အားလုံးပဲတပတ်စာပတ်တီးလေးကတော့6ပတ်တီးပါလုံးဝနော်အာမခံပါတယ်နော်ပတ်တီးရလည်းကြားတယ်အခွေရလည်းလုံးဝနော်အမျိုးတွေအားလုံးပဲကဲကိုလန်းရဲ့ like ကိုလန်းရဲ့ channel လေးကို subscribe လေးနှိပ်ထားပြီးတော့ share မှု share လေးနဲ့ကူညီပေးပါနော်အားလုံးကိုကျေးဇူးတင်ပါတယ်